အလုံးမင်္ဂလာပါညီゾချန်နယ်ကနေကြိုဆိုပါရစေ။ဒီတစ်ခါကျွန်တော်ဝင်ပြဖတ်မဲ့ကြောင်းရတာတော့ကျွန်တော်တို့ဒီကိုရဲ့ဒီ Facebook မှာပါနော်ကို Facebook မှာဒီပင်ကြီးချင်းတွေကိုတခြားလူတွေမတွေ့ရအောင်လုံလေးကိုကျွန်တော်ပြပွားပါမယ်။ဆိုတော့ဒီကိုရဲ့ friends ဘနာ friends list ကကိုရဒီဖငကြီးနေနေရရှိလေဘဖွရေရှိလေဆိုတာကိုမတွေ့အောင်ကျွန်တော်ကဒီ privacy setting အနေနဲ့ကျွန်တော်ကလှောက်ထားပြပို့ count ပါဘနာဆိုတော့ဒီဘာဖြစ်လဲတခြားလူတွေကြည့်လို့မတွေ့အောင်ကိုကိုယ်နဲ့ဘဖွရေတခြားလူတွေရှိလေဆိုတာကိုပေါ့နော် okay ဆိုတော့ဒါကိုကျွန်တော်ဘယ်လိုလှုပ်လဲဆိုတာကိုကျွန်တော်ခုပြပါပါမယ်ဆိုတော့ပထမဆုံးနဲ့ကျွန်တော်ဒီနေရာမှာအာဒီ asset fund set ရှိတယ်ပေါ့နော် asset fund set ကို farm ရပါပေါ့ asset fund set ဖောက်ပြီးတော့ ကျွန်တော်ဒီလိုအောက်ဆွေးချမှာပြီးရင် setting and privacy ပေါ့နော် setting and privacy ဆွေးချရင်ပြီးလာနေကျွန်တော်က privacy shortcut ဆိုတာရှိပါလေ privacy shortcut ကိုဖောက်ပါပေါ့နော် shortcut ကိုဖောက်ပြီးတော့ဒီနေရာမှာ see more privacy setting ပေါ့နော် see more privacy setting ကိုနှိပ်ရပါမယ် privacy နဲ့ပြီးရင်ပြီးလို့ရှိရင်ဒီမှာအောက်မှာပေါ့နော် who can see your friend friend ဒီနော် who can see Uh, your friends ဘောနော်ဒီ who can see your friend list ပေါ့နော်ဒီမှာအမှား remember your friend list control who can see ဒီမ uh, uh, ှာနော်ကိုကဒီနေရာမှာကိုကဘယ်သူတွေမတွေ့အောင်ပေါ့နော်ဒီမှာတကယ်လို့ဒီမှာ set အရင်ကျွန်တော် only me ပေါ့နော် only me ဆိုတော့ကျွန်တော်တခြားတစ်ယောက်ပဲတွေ့ရတယ်ပေါ့နော်တခြားလူတွေမတွေ့ရဘူးဆိုတော့တကယ်လို့ကျွန်တော် public လုပ်ရင်လူတွေအကုန်လုံးမြင်ရမယ်အဲ friends ဆိုရင် friends ကိုယ့်ရဲ့ friends ပဲငယ်ချင်းတွေပဲတွေ့ရပေါ့နော် friends except ဘယ်မှာဒီတခြားယောက်ပေါ့နော်ဒီဒီကိုယ့်ရဲ့ friends list ကို and တ uh ဲ့ဦးတောင်ဒီလူကအပတခြားလူတွဲမတွဲစေမတွဲကြည်စေဘွနော်ဆ right ိုရင်ကျွန်တော်က friends excel ညရမယ်ဖို့ယ specific friends ဘွနော် page တဲ့ low web feature friend ဘွနော်ဒီဖငယ်ခြင်းကိုပဲကိုယ်ပြခြင်းလေဆိုရင်အလုံးပြလေဒီ only me ကြတော့ကျွန်တော်ရဲ့ friend list ဘွနော် friend list ကိုမတွဲရအောင်တခြားလူတွေမတွဲရအောင်လောက်ထတာပဲဖြစ်ရောနော် only me public ဒီမှာ only me နော်ကိုယ်က save လုပ်နိုင်ရမယ် okay ဒါကြတော့ကျွန်တော်တို့ဒီ friend facebook မှာအဲကိုရဲ့ friend list ဘွနော်ကိုရဲ့ အာဗင်ဂျင်းတွေကိုတခြားလူတွေကြမနော်ဒီမဖိတဲ့လူတွေကမဖိမတွေးအောင်လုပ်နေနေဖြစ်ပါတော့ဟုတ်ကဲ့ဒါတင်စဉ်ဒီအဆင်ပြေမလို့ထင်ပါတယ်ဒီလို Chinese ဖြစ်နေဆိုရင်တော့ကျွန်တော်ရ YouTube channel ကို subscribe လုပ်ထားဖို့ပျော်ချင်ပါပြီးလိုက်ဒီဗီဒီယိုလေး like လုပ်ဖို့တော့ဖိတ်ခေါ်ပါတယ်အလုံးပဲကြည့်စုပြီးလဲကြည့်စုတင်ပါတယ်အချင်းပြပြီးတော့